ကျွန်တော်ဒီနေ့ဒီဗီဒီယိုမှာဖော်ပြပေးသွားမှာတော့ antivirus နဲ့ပတ်သက်ပြီးကျွန်တော်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဟုတ်ပါတယ်ဗျာဒီလိုမှကျွန်တော်2020လို့အချိန်မှာကျွန်တော် Android smartphone တွေမှာ antivirus application ကို install လုပ်ဖို့လိုသေးလားကျွန်တော် application တွေ download ဆွဲတယ် video တွေ download ဆွဲတယ် file တွေ download ဆွဲတယ်ဒီလိုမှပဲကျွန်တော်ဒီ antivirus application ကိုဖွင့်မှာကျွန်တော်ဖုန်းတစ်ခုလုံးကြီးကိုခဏ scan လုပ်ဖို့လိုသေးလားတကယ်ပဲ antivirus application ကို2020လို့အချိန်မှာကျွန်တော်ဖုန်းထဲမှာ install လုပ်ဖို့လိုသေးလားဆိုတာနဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျဗီဒီယိုလေးကတော်တော်လေးကိုစိတ်ဝင်စားစရာကောင်းပါတယ်ဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစားဆုံးကြည့်ဖို့တိုက်တွန်းပါတယ်ဗျအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Novel ပါဗျ technical မြန်မာနေအားလုံးကိုကြိုဆိုလိုက်ပါတယ်ဗျOkay ဒါဆိုကျွန်တော်အချိန်တစ်ချိန်ချိန်တော့ပေါ့ဗျာလွန်ခဲ့တဲ့3-4နှစ်အရှိကကျွန်တော် smartphone တော့ဝယ်တယ်ဖုန်းတော့ဝယ်တဲ့အခါမှာဖုန်းမှာကျွန်တော် application တွေ install မလုပ်ခိုင်းခင်မှာကျွန်တော်ဘာပြောလဲဆိုတော့ကျွန်တော်အများအားဖြင့် antivirus ဆိုတဲ့ application ကို install လုပ်ခိုင်းကြမယ်ဆိုတာမဆန်းပါဘူးဗျာဒီလိုမှပဲကျွန်တော်အခု2020လို့အချိန်မှာsmartphone တွေမှာတကယ်ပဲ antivirus install လုပ်ဖို့လိုသေးလားဆိုရင်ကျွန်တော်အမြင်နဲ့ပြောရမယ်ဆိုရင်တော့လုံးဝမလိုအပ်ပါဘူးဗျ။ Okay ဒါဆိုကျွန်တော်ဒါလေးနဲ့ပတ်သက်ပြီးနည်းလေးပြောကြည့်အောင်ဗျ။ Android ဆိုပြီးတဲ့အားလုံးပဲသိတဲ့အတိုင်း open source ဖြစ်တဲ့သူရဲ့ code တွေကိုလူတကာမြင်နိုင်ပါတယ်ဗျ။ဒီလိုမှပဲကျွန်တော်သူရဲ့ code ရဲ့အားနည်းချက်တွေကို hacker တယောက်အနေနဲ့အခွင့်အရေးယူပြီးမှကျွန်တော် virus လုပ်တာမျိုးတော့ malware လုပ်ပြီးမှကျွန်တော်ဖုန်းကို attack လုပ်တာမျိုးတော့ကျွန်တော်ဖုန်းထဲက data တွေကိုခိုးမျိုးပြုလုပ်နိုင်ပါတယ်ဗျ။ဒါပေမဲ့ Google ဘက်ကနေလည်းသူ့အတွက်အဆင်သင့်ရှိပါတယ်ဗျ။ဟုတ်ပါတယ်ဗျ။ user တွေရဲ့ report လုပ်မှုကြောင့် Google ရဲ့ scan လုပ်မှုကြောင့် Android ထဲမှာရှိတဲ့ကျွန်တော်အားနည်းချက်တွေကို Google ကအချိန်နဲ့တပြေးညီ fix လုပ်တာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျ။ Google ဘက်က fix လုပ်ထားတာကိုကျွန်တော်ဘယ်မှာသွားတွေ့ရလဲဆိုတော့ကျွန်တော်လစဉ်နီးပါးပေးနေတဲ့ Google Security Patches Update မှာသွားပြီးတွေ့မြင်ရတာပဲဖြစ်ပါတယ်ဗျ။ကျွန်တော်ဒါလေးတွေကို update လုပ်ဖို့ပြောလိုပါတယ်ဗျ။ဒါတော့ကျွန်တော် Google ဘက်ကနေ Android မှာရှိတဲ့ကျွန်တော် bugs error တို့တခြားသော error တို့ကိုကျွန်တော်ပြုပြင်ပြီးမှကျွန်တော် Security Patches Update မှာပေးတာပဲဖြစ်ပါတယ်ဗျ။ဒီလိုမှပဲကျွန်တော်ဖုန်းမှာ antivirus မဝင်စေချင်တော့ကျွန်တော်လစဉ်နီးပါးပေးနေတဲ့ Google Security Patches ကိုအမြဲတမ်း update လုပ်ပေးဖို့ပြောလိုပါတယ်ဗျ။ Okay ဒါဆိုကျွန်တော်ဒီရဲ့ Google Security Patches Update ကလည်းဖုန်းတိုင်းလို support မလုပ်ပါဘူးဗျ။ဟုတ်ပါတယ်ဗျ။ဖုန်းတော်တော်လေးနှိမ်သွားပြီဆိုရင်ဒီဖုန်းမှာတော့ support မလုပ်တော့ပါဘူးဗျ။ဖုန်းအမြင့်နေမှာတော့ကျွန်တော်လစဉ်နီးပါးဒီရဲ့ Security Patches Update ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျ။ဒါပေမဲ့ Google ဘက်ကနေတော့ကျွန်တော်ဖုန်းအနှိမ်နေအတွက်လည်းbuilt-in antivirus လို့ application တစ်ခုကို install လုပ်ထားပြီးတော့တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျအဲ့ဒါတော့ဘာလဲဆိုတော့ကျွန်တော် Google Play Protect ပဲဖြစ်ပါတယ်ဗျ Google Play Service ထဲမှာကျွန်တော် Google Play Protect ဆိုတာပါပါတယ်ဗျဒီကဘာလုပ်လဲဆိုတော့ကျွန်တော် Google Play Store ကနေ application ကို download ဆွဲလိုက်တိုင်းသူက scan လုပ်ပါတယ်ဒီမှာမှကျွန်တော်တို့ညနာစီမဲ့ကျွန်တော်အရာမျိုးကျွန်တော်ရဲ့ data တွေကိုခိုးယူမှုပြုလုပ်စေမဲ့ကျွန်တော်တို့အတွက် NDA ရှိစေမဲ့ကျွန်တော် application မျိုးတွေ့ရင်သူက notification ပြပါတယ်ဒါကို uninstall လုပ်ဖို့ပြောပါတယ်ဗျဒါကတော့သူရဲ့ antivirus တမျိုးလို့ခေါ်လို့ရတာပါဗျာ Google Play Protect ထည့်ထားပေးပါတယ်ဒါကတော့ကျွန်တော်ဖုန်းအနှိမ်ကြီးတော့တော်တော်လေးကိုအသုံးဝင်ပါတယ်ဗျာဒီနေ့မှာကျွန်တော် Google ဘက်ကနေအတက်နိုင်ဆုံးကျွန်တော်တို့လုံခြုံမှုပေးထားတာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့လည်းကျွန်တော်အကြောင်းတစ်မျိုးမျိုးကျွန်တော်တို့ဖုန်းထဲမှာ virus တွေဝင်သွားပြီးကျွန်တော် set တွေလေးတာမျိုးကျွန်တော် data တွေခိုးခံရတာမျိုးဖြစ်နိုင်ပါတယ်ဒီအတွက်ကျွန်တော်တို့ဖုန်းမှာပေါ့ဗျာဘာတွေလုပ်ဖို့လိုလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်အချက်5ချက်ကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါဆို number 1ကဘာလဲဆိုတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲ security patches update ပေးနေတာလေးတွေကို update လုပ်ဖို့ပြောလိုပါတယ်ဗျာ number 2ကတော့ကျွန်တော် application တွေကို download ဆွဲတိုင်းကျွန်တော် Play Store ကနေပဲ download ဆွဲပါဗျာ unknown sources ကနေ download ဆွဲတာမျိုးမလုပ်ပါနဲ့ဗျာ Play Store ကနေအတိုင်းတာတစ်ခုလုံခြုံပါတယ်ဒါကြောင့်ကျွန်တော် Play Store ကနေပဲ download ဆွဲဖို့ပြောလိုပါတယ်ဗျာအဲ့ဒါဆို number 3ကတော့ကျွန်တော်ဖုန်းမှာ version update ပေးတဲ့ဒီ version တွေကိုမြင့်မိဖို့ကျွန်တော်ပြောလိုပါတယ်ဗျာဒီလို version မြင့်တဲ့အခါမှာလည်းကျွန်တော် security ဘိုင်းဆိုင်ရာကိုတော်တော်လေးမြင့်တင်ထားပေးတာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဖုန်းမှာ update version လာတိုင်းကျွန်တော် version မြင့်ပေးဖို့ပြောလိုပါတယ်ဗျာအဲ့ဒါဆို number 4ကဘာလဲဆိုတော့ကျွန်တော် permission တွေကိုသတိထားဖို့ပြောလိုပါတယ်ဗျာဟုတ်ပါတယ်ဗျာ permission ကတော်တော်လေးကိုအရေးကြီးပါတယ်ကျွန်တော်မလိုအပ်ဖ ೇನೆ permission တွေတောင်းနေပြီဆိုရင်ဒီ permission တွေကိုကျွန်တော်မပေးဖို့ပြောလိုပါတယ်ဗျဒီ permission ကိုကြည့်ဖို့ဆိုတော့ကျွန်တော်ဖုန်း application တစ်ခုကကျွန်တော်ဘယ် permission တွေယူထားလဲကြည့်ဖို့ဆိုရင်ကျွန်တော် setting နဲ့တော့ပဲ setting ထဲမှာကျွန်တော် application နဲ့ဝင်မှာ application ထဲမှာဆိုရင် permission ဆိုတာလေးရှိပါတယ်ဗျ permission နဲ့ဝင်လိုက်ပါသူမလိုအပ်ဖ ೇನೆ permission တွေတောင်းထားတယ်ဆိုရင်ဒါလေးတွေကိုပိတ်ဖို့ပြောလိုပါတယ်ဗျ Okay ဒါဆို number 5ကတော့ဘာလဲဆိုတော့ကျွန်တော်မယုံကြည်ရတဲ့ link နဲ့မဝင်မိပါစေနဲ့ဗျဟုတ်ပါတယ်ဗျကျွန်တော် message ပို့လာတယ်ကျွန်တော်11 Pro Max မဲပေါက်တာမျိုးပဲဖြစ်ဖြစ်ကားမဲပေါက်တာမျိုးပဲဖြစ်ဖြစ်ဘာလို့ဖို့လဲကျွန်တော် Visa Master ကရဲ့လုံးဝ full detail ကိုကျွန်တော်အထက်မှာထည့်ပေးလိုက်ရုံပါပဲကျွန်တော်iPhone ကျွန်တော်11 Pro Max တို့ကားတို့ပေါက်နိုင်တယ်ဆိုရင်မှကျွန်တော်အဲ့လို message တွေလာကောင်းလာပါလိမ့်မယ်ဗျဒီလိုမှပဲကျွန်တော်တရားမတင်ကြဘူးဆိုရင်ဒီ website ထဲမှာတွားရင်မှကျွန်တော် information တွေကိုမထည့်မိဖို့ပြောလိုပါတယ်ဗျတခြားပေါ့ကျွန်တော် phishing သဘောနဲ့ကျွန်တော် attack လုပ်နေတဲ့ attacker တွေအများကြီးရှိပါတယ်ဗျဒါပေမဲ့သူတို့ပြောနေတဲ့ link တွေကျွန်တော်မယုံကြည်ရတဲ့ link တွေကိုကျွန်တော်လုံးဝမဝင်မိပါစေနဲ့ကျွန်တော်ပြောလိုပါတယ်ဗျ Okay ဒါဆိုကျွန်တော်ဒီအချက်လေးတွေကိုအားလုံးပဲလိုက်နာမယ်ဆိုရင်တော့ကျွန်တော်ဖုန်းမှာ antivirus ဆိုတဲ့ application install လုပ်ဖို့မလိုပါဘူးဗျ install လုပ်တော့ဘာဖြစ်လဲဆိုတော့ဘာမှတော့မဖြစ်ပါဘူးဗျဥပမာကျွန်တော် antivirus application ကကျွန်တော်လုံးဝ feature အသစ်တွေလုံးဝအမှန်ကန် feature တွေပေးနေတယ်ကျွန်တော်ပတ်စံနဲ့လည်းဝယ်နေရတယ်လစဉ်ဖြစ်ဖြစ်ကျွန်တော်နှစ်စဉ်ဖြစ်ဖြစ်ပတ်စံပေးပြီးလည်းဝယ်နေရတယ်လုံးဝ feature တွေကသူ့ထဲမှာဖုန်းထဲမှာမပါတဲ့ feature တွေတော်တော်လေးမြင့်တဲ့ feature တွေ
ပေးထားတယ်ဆိုရင်ပြဿနာမရှိပါဘူးဒါပေမဲ့လည်းကျွန်တော်အခု2020လောက်အချိန်မှာကျွန်တော်ပြောတဲ့ဒီအချက်လေးတွေကိုလိုက်နာမယ်ဆိုရင်ကျွန်တော် smartphone မှာ antivirus application ကို install လုံးဝလုပ်စရာမလိုပါဗျ install လုပ်ထိုင်တာမှာကျွန်တော် background မှာ run နေပါလိမ့်မယ်ကျွန်တော် battery ပိုကုန်စီမှာပဲဖြစ်ပါတယ်ဗျ okay ဒါဆိုကျွန်တော်အခုဖော်ပြပေးသွားတာတော့ antivirus ကျွန်တော်ဒီလို2020လောက်အချိန်မှာကျွန်တော် smartphone တွေမှာ antivirus application ကို install လုပ်ဖို့လိုသေးလားဆိုတာနဲ့ပတ်သက်ပြီးကျွန်တော်ဒီ video မှာဖော်ပြပေးသွားတာပဲဖြစ်ပါတယ်ဗျ okay ဒါဆိုကျွန်တော်တကယ်ချင်းအားလုံးအနေနဲ့ antivirus ဆိုတာလေးကိုတော်တော်လေးရှင်းသွားပြီလို့မျှော်လင့်ပါတယ်ဗျအားလုံးပဲဒီ video ကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျ okay ဒါဆိုကျွန်တော်တို့ video ကိုအသင်မပြန်စုံလိုက်ကြရအောင်ဗျ